နောက်ဆုံးတော့နိုင်ငံတကာမှာရေပန်းအရန်စားနေတဲ့ period ဘူးကျွန်တော်စီရောက်လာပြီဖြစ်ပါတယ်အဲ့တော့ဒီဖက်နဲ့ပတ်သက်ပြီးဘာမှမပြောခင်တေးကြတကူကတော့ဒီဖက်ဘူးကြီးကတော်တော်ကြီးသလိုတော်တော်လေးပါတယ်တော့အထက်ကဖက်ကရောအဲ့လောက်ထိလေးနေကျွန်တော်ဘယ်လိုစီးကြမလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းတယ်ဒီကကဘာကျော် celebrities တွေရော K-pop stars တွေရော variety show တွေမှာပါနိုင်မယ်ကြီးပါတယ် MSCHF ထုံးစံတိုင်းဖက်တင်ရအတွက်ရင်တရားစွဲခံရရင်ခံရမခံရရင်တကဘာလုံးရဲ့စိတ်ဝင်စားမှုရတာတော့အမှန်ပါပဲအဲ့တော့ဒီလောက်ထိရေပန်းစားနေတဲ့ဒီဖက်ကြီးကကျွန်တော်တို့ထင်ထားသလောက်ပြုတ်လင့်ထားသလောက်တကယ်မိုက်ရလားဆိုတာအခုကြည့်ကြပါမယ်ပထမဆုံးဖက်ဘူးကြီးကိုဖွင့်လိုက်တာနဲ့ red paper ပြီးရင်ဖက်ကလွဲပြီးဘာမှမရှိပါဘူးဒီဖက်မှာဆိုရင်တော့ goat ကပြောင်းဝယ်ထားတာဖြစ်တဲ့အတွက် goat text တွေတော့ပါတယ်ဖက်ကိုကင်ကြည့်လိုက်ရတဲ့အချိန်မှာနှစ်ခု notice ဖြစ်ပါတယ်ပထမတစ်ခုကဖက်ကတော်တော်လေးလေးတယ်နောက်တစ်ခုကတော့တော်တော်ကန်ရတာမိုက်တယ်အောက်ဆိုးတစ်လိုင်းထပ်ပါပါတယ်အထက်က insole ကလည်းတော်တော်အီတယ် rubber နဲ့ cross တွေမှာသုံးတဲ့ eva foam တော့အဓိကထားသုံးထားတယ်အဲ့တော့ဒီဖက်ကိုမဝေးကြည့်ရသေးခင်အမြင်ရ overall ပြောရရင်တော့ဒီဖက်ကလူလူဆန်းဆန်းဖက်တွေနောက်ဖက်ပြန်ဝယ်ပြီးစီးဖို့ဆိုတော့ကိုယ့်ရဲ့ collection ထဲမှာထည့်ပြီးစုထားခြင်းနဲ့ collector တွေအတွက်ဆိုလို့ရှိရင်တော့ဒီဖက်ကလုံးဝကြည့်ဖြစ်ပါဖက်ကိုစစီးကြည့်တဲ့အချိန်မှာတော့နှစ်ခါလောက်ချော်လဲပါတယ်ဖက်ကလေးတယ်လမ်းလျှော့ရတာတဲ့ခြေသလုံးသားမှာထောက်တယ်ဖက်ကအမှန်တမ်းပြောရရင်အထက်ကစီးရတာတော်တော်အီတယ်ဒါပေမဲ့သူ့ရဲ့ design နဲ့အလေးချိန်ကြောင့် comfort ဖြစ်တယ်လို့တော့လုံးဝခံစားရမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်မေ့သွားလို့မရတာတခုကဒီဖက်ကနေ့စဉ်နေ့တိုင်း casual wear အနေနဲ့ comfort ဖြစ်တတောင်တက်တာဖြစ်စီးဖို့ထုတ်ထားတဲ့ဖက်တွေကတော့မဟုတ်ဘူးဒီဖက်ရဲ့အဓိက purpose ဒီဖက်ရဲ့အဓိကရည်ရွယ်ချက်ကကျွန်တော်တို့ early fashion တွေနဲ့တွေ့ဖို့ဖြစ်တယ်ဒါကိုလည်းကျွန်တော်မေ့သွားလို့တော့မရဘူးဒီဖက်ရဲ့လက်ရှိဈေးကတော့ size ပေါ်မူတည်ပြီး15သိန်းကနေ35သိန်းလောက်ထိရှိနိုင်တယ်လက်ရှိ N1 sneaker store မှာတော့ဒီဖက်ကို25သိန်းနဲ့ရနိုင်တယ်လို့လည်းသိထားပါတယ်